ตัวเชี่ยอินเดียยามเลยผิดไปเลยตัวเชี่ยอ่ะโหแกนทรีซองเลยပါပဲเออเชี่ยอ่ะโหเจ้าเราอ่ะเอ่ยแต่ไปเฉยๆอินเดียยามเลยဆိုတော့ဘောလေးရဲ့နောက်ပြီးတော့လူတွေအခုဖြစ်နေတဲ့သူတို့ရဲ့စိတ်တွေအဟိုဟိုညိုင်းတာတွေကိုလည်းရင်းစေးတော့ဖြစ်နေရတယ်လေအတီတရားတွေဝင်အောင်အဲ့ကြောင်လေးရေးထားတာပါဘန်းကဟိုကိုကိုညီတွေပဲဝိုင်းပြီးတော့ဒီကြာအဲ့စရဘန်ကစရဘန်ကအစ္စရာယဲနောက်ပြီးတော့အင်ဂျီရဲ
မဟုတ်ဘူးဒါပေမဲ့အခုအတွက်လွယ်နေလွယ်နေဆိုတာစိုးရတာလွယ်နေတယ်ပေါ့နော်တီးရာတွေအများအားလို့စိုးပြင့်နေတဲ့ရှင်းတဲ့ပုတ်ဖြစ်နေတဲ့အခါကျတော့ဟိုရေးတာလည်းကြာပြီတွေးကြတာတော့မကြသေးဘူးပေါ့နော်အဲ့အားလေးဆိုအခုတော့သိခက်ခဲတော့မရှိဘူးတီးရဲ့လူတွေတော့တီးတဲ့တီးအချိန်မှာတော့နည်းနည်းခက်ခဲတော့ရှိရပါဘောဒီတစ်ချက်လေးကိုတင်းနာ music application ကနေပထမဆုံးဦးပြပြတင်ဆက်ပေးမှာဖြစ်ပါတယ်တချင်းကောင်းတချင်းအစ်တတွေကိုပဲနားဆင်ခြင်းနဲ့ပရိသတ်ကြီးတို့ကဒီတင်းနာ application ကနေမှဝေရောက်နားဆင်နိုင်ပါတယ်အားလုံးပဲတင်းနာမှာတချင်းသာထောက်ပါGolden Bee, Gold Season, Dalizette